ဒီနေ့တင်ဆက်ပေးကြတာကတော့လူရာယူပူရာလူပြီးငါတို့ခရီးရှေ့ဆက်ကြရအောင်ဆိ न, ုတော့စောင်းပါလေးကိုတင်ဆက်ပေးလိုပါတယ်။ချစ်စရာကောင်းတဲ့မြန်မာပြည်ရဲ့ဗီဇာ delay ဒီလိုစိတ်နဲ့ပြုလုပ်တာမျိုးကအခက်ခဲကြုံရလေမြန်မာပြည်ရဲ့ရိုးရင်းဂျင်းစီတွေကနေအမြဲတွယ်နေတဲ့ချစ်စရာ delay ကောင်းတွေကထွက်လာလေးပါပဲ။တေးခြင်းနဲ့သူတေးသံငါတို့ အာနာစည်းစိမ်အတွက်ရုပ်မာမဲ့ဆိုတဲ့လူရုပ်မာဆိုတာကညမမကြီးမအနှဲစုပါလက်နဲ့ရှိလို့အာနာရှိတယ်လို့နဲ့ရုပ်မာကောက်ကျစ်သူတွေကြောင့်ဘဝဟာလမ်းစပြောက်သူလူထင်ရပေမဲ့တန်ရှင်းမုံမြတ်တဲ့စိတ်ရှိသူအမှန်နဲ့ဓမ္မကိုစုတ်ကိုင်းထားသူတွေကတိုင်းပြည်မှာလူများစုပါ၎င်းတို့မှာလမ်းစမပြောက်ဘူးဘသူလာကူကူမကူကူ၎င်းတို့အချင်းချင်း တယောက်ပေါ်တာတယောက်ကဝင်ငှလို့မြတ်တာစားတောက်တတ်တဲ့ငါတို့လူအဖွဲ့စည်းရဲ့ဒိဋ္ဌိကောင်းတွေရှိနေတယ်။လူအဖွဲ့စည်းရဲ့အလေးထားရာတန်ဃာတော်ရီဲမှာလဲဂုံနဲ့ငွေမက်ပြီးစစ်တက်ကူခရရတဲ့ဘုံကြီးဆိုတာကအနည်းစုပါ။တက္ကရာတက္ကမရီရဲ့ဒေါကနဲ့ဒုက္ခ우တထက်ထဲခံစားလို့တက္ကရာတက္ကမရီဒုက္ခနဲ့အကျက်တဲ့အခက်ခဲတွေကလွတ်ဖို့ ကျိုးဝ ानि တဲ့တန်ဃာတွေအများစုပါပြည်သူတွေအာမခံကြပါနဲ့စိတ်ဓာတ်မကြကြပါနဲ့အခက်ခဲကိုခိတ္တတောက်ခံကြပါစစ်ဂျုံဘွားကအခွင့်တာတုံးအလွတ်ရုံးကြရအောင်လောဓာယူပူဓာလှူရပြီးငါတို့ခကြီးရှစ်ဆက်ကြရအောင်ရေးတော်ပုံအောင်ရမယ်ရုပ်မှရက်ဆက်အကြမ်းဖက်ဆေးဥစုမုတ်ချကြဆုံးရမယ်